Andy. ¿Cómo se corta? Mamá, ¿o su cara? ¿Sí te la mamá corta? ¿Sí te la mamá con se corta? ¿Mamá te dice no? ¿Sí? ¿Hola? ¿Dice? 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 ¿Dice?
င်းဖုန်းလေးတစ်ချက်လောက်ပေးထားပါလိုက်။ညီမတို့ဘယ်ဖုန်းနဲ့ခေါ်လေးရှိတယ်။ Customer service ဖုန်းပေါ့။ဘယ်ဖုန်းနဲ့ခေါ်လေးရှိတာ။ဒီဖုန်းလား။龙家店那里炒锅啊炒。哦，我后边拿来边。他 office 的风啊，就被下里冷的。嗯。哎。那得酷冷的。哦，阿婆啊，苏里啊喏。东坤悄悄那那路，东坤新啊定啊路啦。ต้องคนชิงอ่ะติฉะหอบนี่มามามัดท่าไล่มั้ยอ้าวสุบ่มาลุเสียไม่รู้บ่ด่านี้เว้ยอัปเดตตินไปไล่อ่ะสวยเนาะอมาติจินโหลลาแก่ล่ะดิสาวยกขาถ้าไม่ทุบท่าแล้วย่าเหมล่ะญาติมาနောက်ပိုင်းကျရင်ညီမတို့ကဖုန်းခေါ်ပြီးတော့ဖုန်းဆက်ပေးရပဲလို့မှာပေါ့နော်ဒီလိုမျိုးဘန်ကိုလာစရာတော့မလိုဘူးပေါ့အော်နားလဲပြီအော်နားလဲပြီဟုတ်ပြီဟုတ်ပြီ Thank you ပါဒီလိုဒီဒီလိုအဆောင်အမခံထားခြင်းမလို့ထားရတယ်တမိုးနဲ့အိမ်ရအမခံထားလို့ရတာချင်းဝင်မဟုတ်အမပိုင်ထားတာဒီဟာကိုအမခံထားခြင်းလားအဆောင်ဦးအမခံမော်တိုက်ခန်းအမခံအားကြောင့်ဘလောက်လောက်တွင်းရလဲပေါ့လာစင်ကြီးThank you. ညီမရှိသလားတော့ဟော။မရှိသလားဟော။ဟုတ်ဘူးညီမ။အမက9လပိုင်း3လဆို6လပိုင်း6လပိုင်းပြီးတော့9လပိုင်း။အခု10လပိုင်းဟာကိုကြိုပေးတာမဟုတ်ဘူးလား။ညီမစာရွက်ကြည့်ကြည့်လိုက်ပါလား။အမရဲ့စာရွက်လေး။အဲ့ဆိုရှိတလားအမရဲ့30ရဘသူယူထုတ်သွားရလဲညီမစာရွက်ကြည့်ကြည့်လိုက်နော်အမထား3ရက်နေ5လလာမသိဘူးညီမလေး3ရက်နေ5လဆိုတော့ interest ကကြိုပေးရလိမ့်မောင်လေးဟုတ်တယ်မလားအဲ့ဆို6လပိုင်းအတွက်ကိုစား interest ဝင်ရမယ်ပြီးသွားလို့ရှိရင်9လပိုင်းအတွက်ဆိုတော့ဒီ9လပိုင်းကအခုကလာဝိုက်ဖြစ်နေပြီလေမှန်လားမသိဘူးမပြောတာHa ha ha.အမအဒီကိုပြောထားပြီးသားလေအမလာလောက်တော့ရလေ recurring ဆိုရင်သဘောကျတယ်လေအဲ့ပြောထားပြီးသားအဲ့ကြောင့်မလို့မှတ်ထားလေရှိသလားဆယ်သိန်းကိုဘယ်သူထုတ်ပါသေးလဲအမှန်နဲ့မဟုတ်ဘူးလေမရှိဘူးအမဒီတကောက်မရှိရဘယ်လိုဖြစ်လို့နှကောင်းဖြစ်နေရလဲ
အမအေဂျီဂျီဘာမှာနှစ်ကောင်မဖွင့်ထားပါဘူးဖွင့်ထားလညီမစတ레스အောင်ဖြစ်သွားတယ်နဲ့တူမ36လားအခု36လားနေပြီးတော့38လား interest ကော interest ကဒီမှာမမလာပြလို့ထင်တယ်သူစောက်လဲထည့်ပေးတာလीinterest ကကြိုပေးတာမဟုတ်လားဟုတ်တယ်ကြိုပေးတာကြိုပေးတာမာလာပြဆိုရင်ဒီဟဲ့မဟုတ်မဟုတ်မဟုတ်တန်းလာမတိုးပြလို့ဆိုရင်ပြမယ်နော်ပြမယ်ပြမယ်ရေးပြမယ်နော်မာနော်3ရက်5လ2024 3ရက်လား2ရက်လား3ရက်6လား โอเค3ရက်6လား2024မှာသူထည့်ပေးလိုက်တဲ့ interest ကဒီမှာ3ရက်5လ2024မှာ interest ထပ်ပေးရယ်ဟုတ်တယ်เนาะမှန်တယ်เนาะညီမအားဆိုရင်3ရက်6လ2024ရနေပြီ3ရက်9လ2024မှာ3ရက်6လ2024မှာ now interest တစ်ခုထည့်ထားရမယ်မှန်တယ်เนาะအခု3ရက်9လ2024ရနေပြီးတော့3ရက်10လ2024မှာ3ရက်9လ2024မှာ interest now တစ်ခုဝင်ထားရမယ်ဟုတ်တယ်เนาะညီမမှန်လားမသိဘူးအမပြောတာမဟုတ်လေညီမအမကို interest ကကြိုပေးလေမှန်တယ်လေညီမညီမအမရဲ့ period ကိုဖြတ်ထားအောင်ကြည့်အမမှားရင်ပြောအဲ့ဒါနောက်ကြရတာလားအတူကမဟုတ်မဟုတ်မဟုတ်ညီမအမပြောတဲ့ဟာကိုကြည့်လေအမ3ရက်5လ2024ရနေပြီးတော့3ရက်6လ2024ကို5လပိုင်းမှာဆိုသူကတန်းထည့်ပေးတယ်ဟုတ်တယ်နော်ညီမဟုတ်တယ်ဟုတ်တယ်ဟာအဲ့ဆိုရင်6လပိုင်းမှာဆယ်6လဟာတစ်ခါထည့်ရမယ်9လလပိုင်းနဲ့10လပိုင်းဆို9လပိုင်းမှာတစ်ခါထည့်ရမယ်အခုက9လပိုင်းမှာတစ်ခါထည့်ပေးတယ်6လပိုင်းမှာမရှိကျိုးပေးအမှန်နဲ့လေအဲ့ဆို6လတလားဘယ်လိုအဲ့ထဲမှာထုတ်သွားတယ်မဟုတ်ညီမအမရဲ့ကယ်လင်ဒါကိုဖတ်ကြည့်တာဒီမှာညီမတို့ကကျိုးပေးဆိုတဲ့အတွက်ငါ3ရက်5လမှာထည့်တာနဲ့3ရက်5လမှာ interest ရတယ်အဲ့ဆို3ရက်6လနေပြီးတော့3ရက်9လမှာနောက်တစ်ခုရှိကိုရှိရမယ်
ညီမဒီကလေးနာကိုကြည့်ဒီကလေးနာကိုကြည့်အမကတော့အမဒီ305လားပြီးတော့306လားမှတ်မှတ်ဆက်ရမှာဒါရရဲ့အကုန်များဘူးလား မဟုတ်ဘူးဒီဟာကိုပြောတာ306လားပြီးသွားလို့ရှိရင်406လား2024ကနေ409လား2024မှာ interest တစ်ခုဝင်ထားရမယ်ဒီမှာလေးပါဝင်တယ်လေဒီမှာ109လားပဲရှိသေးတယ်ညီမတို့အကျိုးပေးမဟုတ်လားဒီမှာအကျိုးပေးလို့အမအတူကြီးရဒီမှာဝင်ရအဲ့ဆို10လားပါရော10လားပဲမရဘူးဒီမှာ啊所以你妈你妈路也好跟人家有几路啊妈啊妈啊妈不要了了都要啊让他唱他在里嘛都要啊让他唱他在里嘛 interest 已经退回来的妈拉不定退了呢退回来的那里啊所以敲了吧呀哈被妈来了啊妈没你了的မဟုတ်လေညီမရဲ့အမအကျိုးပေးလေပြည့်တဲ့နေရာဟာကို interest ကိုပေးထားရလေညီမတို့အဲ့လိုမျိုးနောက်ကျပေးမယ်ဆိုရင်အမက305လား2024ဆိုရင်306လား2024ဆိုဒီမှာ interest ရတဲ့ဟာ306လား2024မှာပေးလာမှာလေ5000ကညီမတို့တွေ့တာကိုညီမတို့ကလင်နာကိုပဲညီမတို့ဒီဟာကိုပဲမှန်အောင်ကြည့်ပါအားကြောင့်မလို့အမမေးနေတာအခုအမက305လားမှာစတာဒါ6လပိုင်းမှာပြည့်မယ်6လပိုင်း3ရက်မှာပြည့်မယ်ဆိုစထားတဲ့3ရက်5လမှာအတိုးကိုကျိုးထုတ်ပေးလိုက်ရဲပြီးလိုက်ပြီးတော့နောက်ထပ်ဒီပြည့်ပါတဲ့ date ကနေပြီးတော့9လပိုင်းမှာထပ်ထားမယ်အဲ့တော့ဒီ3ရက်6လမှာတစ်ခါထပ်ပေးရမှာမပြောရအဲ့လိုလားအေးလေးအဲ့ဒါပြီးထားလေဘယ်မှာလဲငါက3ရက်9လထိဒါဒီနေ့မှ update ဆွဲလိုက်သူ့ဘောင်ဒါပြန်လို့ဆွဲတာအခုဆွဲတာညီမကလင်နာအမအောင်ကြည့်လိုက်အာအာဆိုတော့အမကျန်တာဘာမှမပြောတော့ဘူးညီမတို့ကလင်နာလေးကိုနားလည်အောင်မှအောင်ကြည့်လိုက်3ရက်6လကနေ4ရက်6လပေါ့ကွာအခုက3ရက်9လဆိုတဲ့အတွက်ညီမ3ရက်9လကနေ3ရက်8လအထိအဲ့ဒါ interest ပေးထားတာအမတိတလောက်ကတော့အဲ့တော့မို့တလားပြောင်းရဲလို့ညီမလို့ပြောတာအာဘာဖြစ်တာလဲလို့အဲ့ဒီတလားဆယ်သိန်းကသူများထုတ်သွားတာလားလို့အဲ့ဒါကြောင့်မို့ဒါမှမဟုတ်လို့ရှိရင်ဘလို့ system ပြန်ပြောင်းသွားတာလဲဆိုတာသိကျင်တယ်နည်းခေါင်းစားသွားတယ်နဲ့သူကမနှက်ခင်မို့လဲအခုက9လပိုင်းလေရောက်သွားပြီလေ15ရက်16ရက်ဖြစ်နေလေပါဦးရှင်ရှင်ငွေသားထုတ်လဲသူကဟို transition ပေါ်မှာပဲလေဘန်းစာအောင်မှာဟုတ်တယ်မဟုတ်ဘူးလားဟုတ်ပါဘူးဘယ်သူထုတ်သွားလဲတစ်ချက်တော့ရှိပေးပါအောင်နော်ညီမအမသိတယ်လို့လေI'm not going to be able to do that.
No, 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 no,
ก็ได้ราคาเราอยู่ตั้งแต่ดูเบียดดูทุกข์ทุกข์ปีอ่ะแล้วก็จะเอามามา